ကဲမင်းအောင်လှိုင်ကိုနတ်ဆက်ကအတူရင်မူအောင်လွင်းသေးကအာနာတိန်နဲ့ဆိုပြီးတော့ online ပေါ်မှာတော့ဟော့နေပြီဟုတ်လားမဟုတ်လားတော့မတည်ဘူးဒါပေမဲ့ကိုယ့်ဘက်ကလူတွေကိုပြောချင်တာကဘယ်ကောင်ပဲအာနာတိန်တိန်ကျွန်တော်တို့အာယုံဆိုက်เสียမလို့တစ္ဆေတို့ခါကြတို့လာရှုပ်လို့သွားတယ်ဟမ်တချို့ဘောမာရအာတမလို့ယူနီဖောင်းဝတ်ပြီးတော့နော်စေဝေဆောင်အပြည့်အစုံဝတ်ပြီးတော့တစ္ဆေတို့ခါကြတို့လာရှုပ်လို့သွားတယ်ဆိုပြီးအသေးအသေးဝါမီဘုံမကြတယ်အခုတော့တစ္ဆေတို့လေးခါကြတို့လာရှုပ်လို့မသွားချင်ဘူးလားခင်ဗျားတို့ဘာပါ့ကိုမေးလိုက်တာပါကျွန်တော်ရဲ့စကိုင်းတိုင်းရဲ့စစ်တင်တဲ့စင်ပွဲကိုတရံတလေးတောင်းတပွဲဝင်ညီကိုမမတွေကစစ်တင်နဲ့စင်ပေးသွားတယ်ဆိုလားဆိုရှယ်မီဒီယာတွေပေါ်မှာအလင်းမြန်ပြန့်နေနေတဲ့ YouTube မိုင်မဲတော့တပလာယူမြောက်မိုင်ကိုစစ်တပ်ကတော့ပတ်စင်25ကအစင်းနဲ့မဆက်ကအတွင်မူဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေကဖမ်းဆီးထိန်းသိမ်းလိုက်တယ်ဆိုတော့အတီမပြုတ်နိုင်သေးတော့ပြည်တွေကအဲကြက်ကြက်ပြက်ပြက်ပေါ်ပေါက်နေပါလေအားလုံးပဲမင်္ဂလာပါ Top News မြန်မာ Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကဲမင်းအောင်လှိုင်ကိုနတ်ဆက်ကအတွင်မူအောင်လွင်းသေးကအာနာတိန်နဲ့ဆိုပြီးတော့ online ပေါ်မှာတော့ဟော့နေပြီဟုတ်လားမဟုတ်လားတော့မတည်ဘူးဒါပေမဲ့ကိုယ့်ဘက်ကလူတွေကိုပြောချင်တာကဘယ်ကောင်ပဲအာနာတိန်တိန်ကျွန်တော်တို့အာယုံဆိုက်เสียမလို့မင်းတို့ကြိုက်တဲ့ကောင်တိန်နော်အေးတို့အာယုံဆိုက်ကမှာကတို့ရှစ်ကိုဒူးထောက်ပေးမလားဒါပဲအာယုံဆိုက်ကမယ်မင်းတို့အောင်လင်းတွေးမကလို့နော်ဇော်မဲလုံးပဲတိန်တိန်ဘယ်ကောင်ပဲတိန်တိန်အတူတူပဲဒီကောင်ကြီးနော်ဟိုကလိုင်းနဲ့အရာကြီးပဲပွဲတာအတူတူပဲနော်ဒါကြောင့်မလို့ကိုယ့်ဘက်ကလူတွေကဓာကြီးကိုတိတ်ပြီးတော့အာယုံဆိုက်ပြီးတော့ပျော်เสียအကြောင်းလည်းမရှိဘူးမင်းတို့ဖတ်မလားငါကန်းသွားရင်ငါဆွေလာမှာပဲဒီကောင်တွေဒီစစ်ဖို့ချုပ်တွေတိုင်းပြည်ပေါ်တောက်ချုပ်နေတဲ့ွေကျွန်တော်တို့ဆက်အနာရှင်စနစ်ကရှိနေမှာပဲเนาะအခုဒါကျွန်တော်တို့အဲ့တရင်ကိုအတီးပြည့်ချက်လိုက်နေပါတယ်ဟုတ်လားမလို့တိကျုံတက်တက်ပါဘာမှအောင်လင်းတွေတိုင်းနေဘာမှမထူးကြဘူးဟုတ်လားဘာထူးကြအဲ့တခုရှိတယ်အောင်လင်းတွေကမင်းအောင်နိုင်ကြီးကအာနာတိမ်းပြီးတော့ပြည်သူကိုအာနာပြန်အပ်မှလာအဲ့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်းပြည်ရဲ့အလှည့်အကြောင်းဖြစ်သွားနိုင်တယ်ဒါလို့မဟုတ်ပဲနဲ့အောင်လင်းတွေကမင်းအောင်နိုင်ကိုဖမ်းအာနာတိမ်းအောင်လင်းတွေကတခါပြန်ပြီးတော့ပြန်အောင်ထုတ်လဲကျွန်တော်တို့ဒုံရင်ကဒုံရင်ပဲဟုတ်တယ်မလားဒါကြောင့်မလို့ဒီတရင်ကအိုဒီဘက်မှာတော့တော်တော်ဟောင်းနေကြတာပေါ့နော်အခု online ပေါ်မှာလည်းဒီ mini ban လေးအပြင်မှာတင်အောင်အခုဆိုဗန်နာကြီးလေတမအဲဆန်နာကြီးတိကန်ဒီပေါ့နော်ထိုင်းဆန်တော်ကြီးညဆန်နာကြီးတိကန်ဒီဒီ9နာရီခွဲလောက်တည်းကဒီတရင်ကရိုးရိုးရိုးဖြစ်နေတာအခုလည်းအပြိုင်ဆိုင်တင်းနေကြတယ်ပေါ့နော်ဒါပေမဲ့ဟိုကျွန်တော်တို့တွေအဓိကတွတ်ထားကမှာကဘယ်အကောင်ပဲတိတ်တိတ်ငါတို့အောက်ကိုဒူးထောက်မှငါတို့တော်လှန်ရေးရက်လိုက်မယ်နော်ရှင်းရှင်းလေးပဲကြိုက်ကြကောင်တိတ်အောင်လွင်းအောင်လင်းတွေပဲတိတ်တိတ်နော်ဘူးလက်လက်ဆိုပဲဝင်တိတ်တိတ်တန်းချွေပဲလာတိမ့်တိမ့်မင်းအောင်နိုင်ပဲမသိမ့်ပါစေအောင်တူပဲအာနာဆက်ရဘာကောင်းဖြစ်ဖြစ်ကျွန်တော်တို့သူပဲသူတို့ပဲအချမ်းမှဖြစ်နေတဲ့အရာကိုကျွန်တော်တို့စိတ်ဝင်စားစရာအကြောင်းမရှိဘူးဟုတ်တယ်မလားနောက်တစ်ခုရှိတာကတိုင်းပြည်ကအခုဘန်းငွေက200ဖြစ်သွားပြီနော်ဒေါ်လာဈေးက9000ဖြစ်သွားပြီရွှေဈေးကလည်းတစ်ခါမှမကြားဘူးလေအရာဖြစ်သွားပြီအဲ့တော့တိုင်းပြည်ကအလုံးစုံပျက်စီးသွားပြီနော်ကြောက်ထဲကြားဖို့လက်နှလုံးအလိုမဟုတ်တော့ဘူးကြောက်ထဲမှာပုံလို့ပလက်လန်းနေတဲ့မြန်မာပြည်ကြီးဖြစ်သွားပြီနော်တောင်းလိုက်တာစောက်ပူအာနာယူလိုက်တာနော်အဲ့ဒါကိုထပ်ပြီးတော့သူတို့စစ်ခေါင်းဆောင်တွေအချင်းချင်းပဲလောက်ကမကိစ္စကျွန်တော်တို့ကအာယုံများစရာအကြောင်းမရှိဘူး။ဘာဖြစ်လို့လဲမင်းအောင်နိုင်ကိုကြည့်လိုက်မယ်။မင်းအောင်နိုင်အနောက်ဆုံးရင်တက်တာမှလားမတက်တာတော့ဘူး။မင်းအောင်နိုင်အခုနေအနောက်ဆုံးရင်တူတေတွင်းမယ်။အနောက်ကိုဆုတ်တာနဲ့တူတေးပြီ။အဲ့တော့မင်းအောင်နိုင်နေရာမှာတူဖြစ်ဖြစ်ကိုဖြစ်ဖြစ်ဘသူဖြစ်ဖြစ်အနောက်ကိုဆုတ်မှလား။အရှိ့ကိုရတော့တိုးနေမှာပဲ။ဟုတ်တယ်မလား။နောက်ဆုတ်တာနဲ့တင်မယ်လေ။တူတင်တာမဟုတ်တူတပွားတစ်ခုလုံးတင်မယ်အရာကြီး။အဲ့တော့သူကရှင်းတိုးနေမှာပဲ။အရှိ့တိုးပြီးအမိတ်ပေးနေမှာပဲ။အမိတ်ပေးတဲ့ဟာကိုနာခံနေတဲ့ကောင်တွေရှိနေတွေတူအမိတ်ပေးနေမှာ။ဟုတ်တယ်မလား။ဒါကိုစဉ်းစားမှာကအခုအောင်လေးနဲ့အာနာတိတ်နေဆိုအောင်လေးတွေအပါဝင်အမှရှိတဲ့စစ်ဖို့ချုပ်တွေအကုန်လုံးစဉ်းစားမှာ။ကျွန်တော်စဉ်းစားမှာမဟုတ်ဘူးကျွန်တော်တို့ကဒီကောင်တွေဘက်အချမ်းကဘာပဲလုပ်လို့ကျွန်တော်တို့စောက်ခုဆိုင်ကြမလို့ကျွန်တော်တို့အာနာကိုကျွန်တော်တို့ရဖို့တော့ဟဲ့ဒီတော်လန်ရင်အောင်မြင်အလုံးစုံအောင်မြင်ရချီရဖို့တော့ဆက်သွားဖို့လိုရတယ်နော်အောင်လေးတွေကမင်းအောင်နိုင်အောင်အာနာတိတ်ပြီးတော့အဲပြန်လည်ညှိနှိုင်းဆွေးနွေးလာလို့ sorry ပါလက်ခံစရာအကြောင်းမရှိဘူးညှိနှိုင်းစရာအကြောင်းမရှိတာဒူးထောက်မှရမယ်ပွဲညှိနှိုင်းလို့ရတဲ့ပွဲမဟုတ်ဘူးဘယ်ကောင်တိတ်တိတ်ငါတို့အောက်ကိုဒူးထောက်မှဟဲ့ဒီပွဲပြီးမှာနော်ဒါပဲတစ္ဆေတို့ခါကြတို့လာရှုပ်လို့သွားတယ်ဟမ်တချို့ဘောမာရအာတမလို့ယူနီဖောင်းဝတ်ပြီးတော့နော်စေဝေဆောင်အပြည့်အစုံဝတ်ပြီးတော့ပြစ်စလို့ခါကြတို့ဒီလာရှုပ်ကိုသွားတယ်ဆိုပြီးအသေးအသေးဝမ်းမီဘုံမကြတယ်အခုတော့ပြစ်စလို့လေးခါကြတို့ဒီလာရှုပ်ကိုမသွားချင်ဘူးလားခင်ဗျားတို့ဘာပါ့ကိုမေးလိုက်ကြပါအော်အဲ့မင်းအောင်လိုက်ကိုတဲဘောင်ချာဆုတ်တာကြမင်းအောင်လိုက်ကိုတဲဘောင်ချာဆုတ်တာပြစ်စလို့လေးခါကြထိုးပြီးတော့လာရှုပ်ကိုအခုတော့သွားရဲသေးသလားမင်းအောင်လှိုင်မင်္ဂလာပါကျွန်တော်ကြိုတင်ကြညာတော့တဲ့အတိုင်းပဲပုဒ္ဓမကိုဒီဗီဒီယိုကြောင့်ဆွဲဆီသွားတယ်ကြားတယ်အဲ့တော့ကျွန်တော်ပုဒ္ဓမလေးတယောက်အိုးဘိုထောင်တို့မအင်းစိန်ထောင်တွေမှာဝိုင်းပြီးများမူစကူဒုခံနေရတယ်လားပေါ့စားတာနော်စားတာအဲဆိုတော့မနေ့ကအခြေအနေတွေတော်တော်ထူးခြားတယ်ဗျဟိုဘက်ကျွန်တော်လူမျက်တော် review ထဲမှာလည်းကျွန်တော်ပြောရပါတယ်အဲဘယ်လိုပြောမလဲမင်းအွန်လိုင်းကိုတံပြန်အာနာပိတ်မှုတွေဖြစ်တယ်ဆိုတဲ့သတင်းတွေထွက်တယ်နောက်ပြီးတော့မနေ့ကညပိုင်းမှာကျော်စိုးဦးရောကျော်မျိုးမင်းရောနှစ်ယောက်လုံးကျွန်တော်တို့ဒီညဗီဒီယိုမပြောတော့ပါဘူးရန်နာပါမယ်ဆိုတဲ့သတင်းတွေထွက်တယ်ဇော်ဘုံအင်းကိုဖမ်းမယ်ဆိုတဲ့သတင်းနဲ့ပုတုမောက်ကိုဖမ်းမယ်ဆိုတဲ့သတင်းတွေထွက်ပြီးမှပုတုမောက်ကိုတော့ဖမ်းသွားတယ်ဇော်ဘုံအင်းကိုတော့မဖမ်းသေးဘူးဇော်ဘုံအင်းကိုဟိုတတိကမူဗီပြောတဲ့ဗီဒီယိုကလစ်နဲ့ပတ်သက်ပြီးတော့ဖမ်းဆီးမယ်ဆိုတဲ့သတင်းတွေကြောင့်ဇော်ဘုံအင်းတိတ်ရှောင်နေရတယ်သူ့မိသားစုတွေကိုတနေရာပို့ထားလိုက်ပြီလို့ကြားတယ်ဒါတော့စစ်ကောင်စီရက်ွက်မှာဖြာတမ်းမီးလောင်နေတဲ့ကိစ္စတွေပေါ့ဗျာနော်အဲ့တော့ရှင်းရှင်းဝေးဝေးမပြောတော့ဘူးဗီဒီယိုက
နည်းနည်းပဲတတိုးလေးပဲဒါကဘုဒ္ဓမကိုဒီလိုပြောလို့ဒီဗီဒီယိုကြောင့်ဖမ်းသွားတယ်ဆိုတော့အတီးပြုတ်ချက်ရပါပြီနော်ကဲဘုဒ္ဓမကိုဖမ်းလောက်အောင်ဘုဒ္ဓမကဘာရီပြောလိုက်တယ်ခင်ဗျားတို့ဘုဒ္ဓမကိုမတနာကြဘူးလားဟမ်ဥမာသူခင်ဗျားသူခင်ဗျားဝိုင်းပြီးတော့ဗျာအော်မလေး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 မူစကူများဒုက္ခနေရပြီလားကျွန်တော်ဒီ channel ကကျွန်တော်ပေါ့မလေးစတွေပြောဖို့ဝင်တာနော်အဲ့ဘောမှာတတိုက်နေကျွန်တော်လည်းအောင်အဲ့တော့ဟုတ်ပြီစကြည့်လိုက်အောင်ကျွန်တော်ပြောလိုက်လိုက်လိုက်အောက်ကနေမူစကူဒူးပါလေဗျာမပြောနဲ့နော်ဘူးဒူးပါဘူးဒူးပါယေးကြည့်လိုက်အောင်ဖတ်ရမယ်ဟုတ်တယ်ရန်ရန်သူစခန်းနေအကောင်လုံးကိုပြင်မဲ့မှတ်ပုံတွေတင်ထားပေးတာဖြစ်ပါလေမြေပုံနှုံးတွေရှိပါလေခလုတ်တစ်ချက်နှိပ်ရောပါပဲဆိုရင်အဲ့ဒီခလုတ်ကြီးကဘယ်အဖုန်ကြီးလေးကိုရောက်နေလို့အခုဒီမနှိပ်သေးတာလေကျူကျူလားကျူကျူလားသခေါ်ပါဟုတ်တယ်ဟုတ်ရောက်နေတာအဲ့ကလောက်ကအမေရောက်လိုက်တော့နှိုက်နှိုက်မှရပါလေ။အဲ့ဘောမတတိုက်ကလည်းခါနေကြည့်ပြောစရာဗျာဒီလား။တော်လိုင်းအိမ်မှာတို့ရှိနေတာလေစိတ်စိတ်ဘယ်လိုပဲစိတ်ပြေလက်ပြောက်တော့ဖြစ်သားဗျာနော်။အဲ့လိုပြောပါဘောနော်စိတ်ပြေလက်ပြောက်တော့ဖြစ်သားလို့ပြောပါ။ကြည့်အောင်။ကျမရင်လေးအမေလေအဲ့ဒီကလောက်ကြီးကပဲအထုံကြီးတွေရောက်နေလို့ကုတင်ဖိနေသေးတာလေ။ဟမ်။ရှိရှိလက်ရှိတာပောက်ကွဲရရင်မနေ့ဖြစ်အိုးဖို့ထောင်လေကိုရောက်လိမ့်မယ်။ရှင်နော်။ကျိုးလေးနမိတ်ဖက်သွားတာမေပုဒုမကဗျာအမီဇန်နဲ့များသူကဆွမ်းလာမသိအမီဇန်နဲ့တူတူလည်းကြိုတိနေတယ်အိုးဘိုထောင်ထဲရောက်သွားမယ်သူတကယ်အိုးဘိုထောင်တော့အင်းစိန်ထောင်လာသိကိုရောက်နေပြီဖမ်းသွားပြီလို့တော့ကြားတယ်ဘာတွေလုပ်နေလဲပြောခဲ့ကြပါဦးသိတဲ့လူတွေပြောတာအော်ဘာမလို့စိန်ကောင်းစရာဗျာနော်တခါတလေကြရင်လည်းစိတ်ရှိလက်ရှိပောက်ကွဲပြလိုက်ခြင်းလေဟာဒီညမှာရှိသေးတယ်လာရှိုးတိုင်းဝဲကမဟာဗျူဟာပါသူအော်နေတဲ့ဟာတွေကိုလည်းအဲ့ဒီလာရှိုးကိုပုတ်ပေးစေခြင်းလေနော်ဒီညမှာခင်ဗျားတို့တို့ပြောမယ်စိုက်ဝါနဲ့ဖော့ဟုတ်ဆိုတာမတူဘူးဖော့ဟုတ်လည်းမတူဘူးစိုက်ဝါနဲ့ဖော့ဟုတ်လည်းမတူဘူးဖောက်ဟုတ်ကိုစိုက်ဝါဆိုပြီးတော့ရောချဝါချနေတဲ့တောင်းစားတွေကိုလေဆက်ချီလက်ရှိပါကြည့်ပဲရိုက်လိုက်ချင်တယ်တောင်းစားတွေဆိုတော့ဟန်ကြီးဦးတို့ဘာညုံတို့ကြော်စိုးဦးတို့ကြော်မျိုးမင်းတို့ဇော်ဖိုးဝေးတို့ဆဲပြီနော်တောင်းစားတွေနော်ပုလူမဆဲပြီလာမနောက်နဲ့သွားရှုပ်လို့မရတော့ရှုပ်နေတာပြောတာဗျာမဟုတ်ပါဘူးစိတ်မကောင်းစရာပါဖလေကျွန်တော်ရင်းနေရင်းနေရဘလို့မဖုတ်ပြထားလို့မရဘူးအဲ့ဘောမတတိုက်လို့လောင်ကျော်အရန်ပြောတာစိုက်ဝါစိုက်ဝါဖောက်ဆော့ကဖောက်ဟုတ်ဖောက်ဆော့ဖောက်ဆော့မင်းကစိုက်ဝါနဲ့မျောလင်းတဲ့အမားကြီးပေးနေတာမတူဘူးဒူးဒူးကိုဝါချနေတာတရောင်းသားများအုပ်စုဟမ်ဒါတော့တရောင်းသားများအုပ်စုအဘညုံတော်ဟန်ကြီးဦးလို့ရောက်ဟိုကောင်းတယ်ကြော်စိုးဦးကြော်မျိုးမင်းသဘောရေးအဲပောက်ကိုတော်ဝါတော်ကဒါတော့တရောင်းသားများတွေမှာပြောကုန်ပြီကိုဘက်ကထိနာပြီဆိုပြီးတော့ဒီဘုံကျဲတတိမပြောင်းချောင်းဆိုလို့ရှိရင်လည်းဘာမှမပြောင်းချားနဲ့ဒီပြောင်းချားမယ်ဆိုလို့ရှိရင်လည်းတိကျသွားဘလူးဒူးကိုချပြပုံလွယ်တယ်တို့တွေရှိအာလိုင်းမော်ကနေပြီးတော့အဲ့လိုမျိုးပြောနေမဲ့စားပါလေလာရှိုးကိုသွားလိုက်ပါလားကျမတို့ကလာရှိုးကိုသွားရမှာမဟုတ်ဘူးကျမတို့ကစစ်မိသားစုဝင်နေမှာမဟုတ်ဘူးတက်မိသားစုဝင်နေမှာမဟုတ်ဘူးကျမတို့ကတနက်ကိုပြက်တက်ဖို့မပြောနဲ့ကိုင်းအောင်ကိုင်းမကြည့်ဘူးလို့တနက်ကိုကိုင်းအောင်ကိုင်းမကြည့်ဘူးလေကျမတို့ကအရက်သားကြီးကလာရှိုးကိုသွားပြီးဘာလုပ်ရမှာလဲခင်ဗျားတို့မျိုးကုန်ထုတ်တာမှားနေတယ်ခင်ဗျားတို့အဖေကိုခင်ဗျားတို့ကဘာဘာကြီးကိုခေါ်ရမှာခင်ဗျားတို့ဘာဘာကြီးလာရှိုးကိုသွားကြည့်လိုက်ပါပြောရမှာဟုတ်တယ်ဟုတ်တယ်ဘာဘာကြီးကိုပြောဘာဘာကြီးကိုပြောဟုတ်တယ်အဲ့ဒါတော့ဘုဒ္ဓမကကျွန်တော်ထောက်ခံတယ်ဘုကမြထောင်ထဲလေးရောက်သွားရှာပြီးတော့ဒီကတော့ထောက်ခံလိုက်ဦးမယ်နော်ဟင်လက်ကပြစ်စတို့ခါးကြတို့လာရှိုးကိုသွားတယ်ဟမ်တချို့ဘောမကြီးအာတမလို့ယူနီဖောင်းဝတ်ပြီးတော့နော်စစ်ဝတ်ဆောင်အပြည့်ဆုံးဝတ်ပြီးတော့ပြစ်စလို့ခါးကြတို့ဒီလာရှိုးကိုသွားတယ်ဆိုပြီးအသေးအံဝမ်းပြီးဘုံမကြတယ်အခုတော့ပြစ်စလို့လေးခါးကြတို့ဒီလာရှိုးကိုမသွားခြင်းဘူးလားခင်ဗျားတို့ဘာဘာကိုမေးလိုက်ကြပါအော်အဲ့မင်းအောင်လိုက်ကိုတဲ့ဘောင်ချဆုတ်တာကြမင်းအောင်လိုက်ကိုတဲ့ဘောင်ချဆုတ်တာပြစ်စလို့လေးခါးကြထိုးပြီးတော့လာရှိုးကိုအခုတော့သွားရဲသေးသလားမင်းအောင်လိုက်ဘုဒ္ဓမမေးပါပြီဒီဗီဒီယိုကြောင့်ပဲအဖတ်ခံရပါပြီဆက်လက်နားဆောသားစင်ကြပါအာပြီးစကားလူတို့ကိုထွက်ပြီးတော့နိုင်ငံတော်အခြေပြမင်းကုန်းလေးတခွတ်တလေတော့ပြောလို့တော့စိတ်ကူးမရှိကြဘူးလားဩခင်ဗျားတို့အဖေကိုမရအောင်ခင်ဗျားတို့ဘာဘာကိုမင်းကုန်းထုတ်တာမှာကျမတို့ကိုလာပြီးခက်နဲ့တလို့ရဲတလို့နဲ့လာရှိုးကိုသွားပါလားစစ်မြေပြင်ကိုလောပါလားလာမမင်းနဲ့ခင်ဗျားတို့အဖေကနေရာယူထားတာတောင်းရင်ယူတက်ရမယ်နော်နော်ဆိုတော့စိတ်ရှိတဲ့ပတ်ကွယ်ရင်မလက်မိုးနဲ့ကျမအိုးဖို့ထောင်ကြောက်ဖို့ပဲရှိရမယ်အေမီဇန်နဲ့မျိုးတော်လားမသိဘူးတကယ်ရောက်သွားရပြီမနေ့ကတော့မမောင်ကမင်းအောင်လိုက်တက်တည်ရှိရဲ့လားလို့မေးလိုက်မမောင်ကဖမ်းမလို့ဒီကောင်အော်စီရလို့တော့ကြားတယ်ဒီနေ့ပူရူမကဒီဗီဒီယိုလေးကြောင့်အင်းစိန်ထောင်အိုးဘိုထောင်ထောင်တခုခုထဲမှာစစ်ကြောရေးတခုခုထဲမှာဝိုင်းမီများမော်စကိုဒုနေကြသလားလို့စိုးရိမ်စိတ်လေးနဲ့ကျွန်တော်ဒီဗီဒီယိုကိုတင်ပြရခြင်းဖြစ်ပါတယ်ခင်ဗျားတို့မကြည်နဲ့တော့ကျွန်တော်အတီးပြောတယ်ကျွန်တော်တွေ့တွေ့ပြီးတော့ကျွန်တော်စိုးရိမ်တယ်ဗျာဒီကဆိုတော့ကြော်မျိုးမင်းတို့ကြော်စိုးဦးလို့လေတော်တော်အိမ်ဒီပြက်နေပါပြီခွေးနေရမရပဲမနေ့ကဆိုကြော်တနေ့ကဆိုကြော်စိုးဦးဆိုရမ်းစိတ်ပြက်ပြီးကိုကိုချိုးဆွတ်ချပြီးတော့ထေသွားမလားမသိဘူးနော်ဒီကောင်လေးမရှိတိုင်းပြီတော်တော်အေးချမ်းပါသီးလားဒီကောင်လေးရဲ့ကလေးကွာဖျားကြတဲ့စကားလေးကြောင့်ကျွန်တော်တို့အာကုသူတွေလည်းများရတယ်နောက်ပါကြတော့ဒီကောင်လေးကိုဘာလုပ်လဲဒီကောင်လေးကိုတိတိကျကျတော့ထိုက်ကြီးနေတာမကောင်းဘူးလားဆိုတော့ဟုတ်ပါပြီဒါကတော့ပုဒုမကိုထောက်ထဲကိုရောက်သွားစေတဲ့ဗီဒီယိုလို့အများကသတ်မှတ်ထားပါတယ်အဲပုဒုမထောင်ဘလောက်ကြမလဲဘလို့ကြီးဖြစ်သွားမလဲအဲအဲ့လိုမျိုးပေါ့နော်ဘလို့ကြီးဘလက်ပိုင်းကြီးလိုက်ကုန်မလားပြန်ထွက်လာမလားပြန်ထွက်လာရင်ရောသမိန်နေပါလေစွန်တောင်ဆွဲပြီးတော့နိုင်မမလားပေါ့ဒူးတွေပါလေပြချောင်းနေမလားကောမမကြီးသားပြီးခဲ့ကောမမကြီးသားပြီးခဲ့ကြောက်ပြောင်းပြီ
ဘာလို့မကြောက်တယ်ဘာလို့ကျွန်တော်တကယ်ဒီအတီးကြီးပြောတာပါလဲဒီ channel ကတော့ကျွန်တော်တို့ဘောပပါလေးနဲ့တခါတည်းကြားရတယ်အောင်ပွဲတင်းတခါကြားရတယ်ဘောပါတွေကိုကျွန်တော်တို့နှဖုံခါတဲ့အားပြောကြတာပါနော်အဲ့တော့လူကြီးမင်းတို့ရောဘုသူမှာဘာဖြစ်နေပြီထင်လဲလို့ comment မှာရေးထားပေးတယ်ဒီနေ့ညတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါဟုတ်ပြီပြည်ပြည်ချင်းတွေကိုကျွန်တော်ပြောမယ်ချင်ပါတယ်လက်ရှိတောင်ပေါ်မြေပြပူပေါင်းစစ်စစ်ရေးပါတော့ဒီစစ်စစ်ရေးမှာကျွန်တော်တို့လက်နဲ့ခဲရဲ့အများအပြားကိုကျွန်တော်တို့အခက်ခဲတွေမျိုးစုံကြားကနေပြီးတော့လုဆောင်နေရတယ်ဆိုတာကိုကျွန်တော်ပြပါတယ်ခင်ဗျာပြောချင်ပါတယ်ပြီးတော့လက်ရှိအဖွဲ့အစည်းတွေမှာရှိနေတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်အလုံးတန်းနဲ့ချီရဲ့လူငယ်တွေမှာလိုအပ်ချက်အများအများရှိနေပေမဲ့လည်းပဲအဲ့ဒီလိုအပ်ချက်တိုင်းကိုကျွန်တော်တို့ပြည်သူတွေနဲ့မိဘအခုလုံးကအခုချိန်ထိမကြီးမညူပဲနဲ့ဝိညာဉ်ပြေးနေတဲ့အတွက်လည်းကျွန်တော်တို့မိဘပြည်သူတို့ချင်းစီတိုင်းကိုလေးစားကျေးဇူးတင်ပါတယ်ကျွန်တော်ပြပါတယ်ဒီကနေ့မှဆိုလည်းပဲကျွန်တော်ရေးပေါ်တယောက်ကျွန်တော်နဲ့စကားပြောပြီးတော့ဖုံးပေလူတယ်ဆိုတော့ကျွန်တော်ကလည်းပဲဟိုဖုံးပေဘောနော် local ဖုံးပေဆိုတော့လည်းကျွန်တော်ကလည်းအဆင်မပြေဘူးလေအဆင်မပြေတော့ကျွန်တော်ရဲ့မိဘဒီနဲ့ကျွန်တော်ရေးပေါ်ရေးပတ်တူတန်းတိုင်မင်းတဲ့အချိန်မှာပဲဖုံးပေကိုမနာနဲ့ဖြည့်ပေးတာကျွန်တော်တော့တားယူလိုက်ရတယ်ရပြီကျွန်တော်တို့ကနည်းနည်းဆိုရပါတယ်ဘာဖြစ်လို့လဲကျွန်တော်လုံးချာအလုပ်အများကြီးရှိနေတယ်ကျွန်တော်တို့တိုက်ပွဲတွေအများကြီးကိုဖတ်ပြီးတော့ဆင်နွှဲရအောင်ပဲအဲ့ဒီအတွက်ကျွန်တော်တို့အားလုံးကဒီချက်ပို့ပြီးတော့အားစိုက်ဖို့လိုပါသေးတယ်ကျွန်တော်ပြပါတယ်ဆိုတော့ဒိုင်းနမီလုံးမှာရှိတယ်ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေ ERO ကျွန်တော်တို့ရဲ့ညီကိုတပ်ဖွဲ့ဝင်တွေကလည်းပဲဒီနိုင်ငံတွင်းမှာရှိတဲ့ကျွန်မဖက်စစ်အာဏာရိုးတပ်တိုက်ကိုအမှုတ်ချိတ်ဖို့အတွက်ပြင်ဆင်ထားပါတယ်ကျွန်တော်ပြပါတယ်ဒါကြောင့်ကျွန်တော်မကြခင်မှာဒီချက်ကိုခြုံနေတဲ့ပြီးတော့ဒီချက်ကိုကြီးကျယ်တဲ့အောင်ပွဲချင်းတွေကိုထပ်ပြီးတော့ညင်တွေ့နေရအောင်မှာပို့ကျွန်တော်ရိပါတယ်အားမွေးထားပါကျွန်တော်တို့အတူတူအောင်ပွဲခံဖို့အတွက်ကျွန်တော်တို့အောင်မြင်နေဖို့အတွက်ကျွန်တော်တို့ပြည်သူရဲ့အပေါင်းတွေမြင်ရဖို့အတွက်အချိန်ကြောက်ပါဆိုတော့ဒီကုန်းချုပ်ကိုကျွန်တော်ပြောချင်တယ်အဲ့ဒါကတော့လက်ရှိအချိန်မှာဂျမက်ဖက်စစ်ကသူတို့ချင်းချင်းကိုင်းချင်းချင်းကိုက်နေတဲ့ပွဲကျွန်တော်တို့နဲ့ကျွန်တော်တို့ကတော့ထိုင်ပြီးကြည့်တယ်ပြောနေတယ်ဆိုတော့ဒီချင်းတွေကိုမှလည်းပဲကျွန်တော်တို့တိုင်းတိုင်းနဲ့နိုင်ငံဖွဲ့စည်းပြီးအားလုံးကလည်းပဲအစဉ်သင့်ပြင်ထားပါတယ်ကျွန်တော်ယူပါတယ်အစဉ်သင့်ပြင်ထားပါတယ်ဒိုင်းနမီလုံးမှရှိတယ်ကျွန်တော်ရဲ့ညီကိုတွေပူပေါင်းပြီးတော့စင်နေမွေပွဲကြီးအတွက်ကျွန်တော်ရဲ့မိဘတွေစောင့်ရောကြည့်ရှုပေးပါဆိုတော့ကျွန်တော်တို့ရဲ့အောင်ပွဲကျွန်တော်တို့ပြည်သူအားလုံးရဲ့အောင်ပွဲပြီးတော့တကွာလုံးကပါနေပေါ်ပြီးတော့ဂုဏ်ပြုရတဲ့အောင်ပွဲကြီးတွေကိုအကြခင်မြင်တွေ့ရတော့မှဖြစ်တဲ့အကြောင်းကိုကျွန်တော်ပြောချခြင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုဆုံးသတ်ချင်ပါတယ်ဒီနေ့ထပ်ပေါ်နေတဲ့သတင်းများရပါတော့အဲကျွန်တော်အနေနဲ့မြေတားရက်ခိုင်စင်စရာဒီလူလူတို့တင်ပြခြင်းဟာတောင်းရတစ်ခုအချို့ပေါ်လာလို့ဒီညနေတဲ့အချိန်ချိန်မှာပဲတရက်ထုတ်လင်းတင်ဆက်ခြင်းဖြစ်ပါလေအခုဆိုရှယ်မီဒီယာတွေပေါ်မှာအလင်းမြန်ပြန့်နှံ့နေတဲ့ YouTube မိုင်းမဲတော့တပရာယူမြောက်မိုင်ကိုစက်ကတော့ပတ်စင်25ကဆင်းတဲ့နတ်ဆက်ကအတွင်ရင်မူဒုတိယဘုချုပ်ကြီးအောင်လင်းတွေကဖန်စီထိန်းသိမ်းလိုက်တယ်ဆိုတော့အတီမပြုတ်နိုင်သေးတော့သတင်းတွေကအဲတကြပြပြပေါ်ပေါက်နေပါလေကပ္ပီဇင်ရောလို့ခေါ်တဲ့ကျွန်တော်ညီငယ်ဇင်ရောကတော့အခိုင်အမာသူ့ရဲ့ဆေးရုံကအတွင်းတွင်ဒီနေ့ညနေခင်းရရှိတယ်လို့သူကတော့ပြောပါတယ်ကျွန်တော်နေနေကတော့အတီးပြုတ်ဖို့ချိတ်ဆက်နေစေဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့ဝါရဖြန် channel တချို့မှာမြောက်လိုင်းကျမရေးရအနားယူပြီးလို့သူတို့ခြေခွဲတဲ့အတန်းနဲ့ထုတ်ပြန်လာတာကြီးကြီးအဖြစ်ဒီတင်းဟာဖြစ်နိုင်ရရှိတယ်လို့ကျွန်တော်တို့အနေနဲ့ခံမှားမှာဖြစ်တယ်ဘာကြောင့်လဲဆိုတော့မနေ့ကမှတရုတ်နိုင်ငံသားဝန်ကြီးဝန်ကြီးရောက်မှဖြစ်တယ်ဝန်ကြီးနဲ့တရုတ်တန်တမတ်ကိုအတန်မတ်ကိုအားချင်းပြီးခဲ့တဲ့တရက်ကပဲချင်းပြောင်းလိုက်တာတွေတမ်းမတ်ဆိုလည်းအစင်းနှင်းချော့ချတာလည်းတမ်းမတ်ပါယူတမ်းမတ်ချော့ချတာတွေဝန်ကြီးကလူလာတဲ့ခါမှာမင်းအောင်လိုင်ကိုမမြင်ချင်ဘူးဒေါန်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ရကျင်တယ်လို့သူတိတင်းတင်းမာမာတောင်းဆိုခဲ့မှုတဲ့အတန်ဒီလည်းကြားခဲ့ရတာဆိုတော့မနေ့ပြန်ဝန်ကြီးရောက်မယ်ဒီနေ့ညမင်းအောင်လိုင်အပြောက်ရှင်းမယ်အပြောက်ဆိုတာလူမြင်ခွင့်ရတော်တော့ကောင်းနိုင်ငံတွေရတော်တော့ကောင်းဖေရှားမတိုင်းနိုင်ငံလုံးရဲ့မြစ်တာတုံးမုံတရားကိုရရှိထားတဲ့စစ်တပ်တို့အဖက်စင်စကူးစင်မင်းအောင်လိုင်ရဲ့ရက်ဆက်ကြမ်းကြုတ်ရုံမှာဆိုတာလှုပ်ဆောင်ခဲ့တဲ့လှုပ်ရသမိုင်းတွေကနေပြန်လဲအဖက်စင်ဆယ်ယူနိုင်မဲ့လမ်းစာကိုရှာနိုင်ပြီပဲလို့လက်ရှိကျန်တဲ့စစ်ဗိုလ်ချုပ်ကြီးတန်းဝင်းကတွေးဆလာတာကြားပြီးဖြစ်ပါတယ်ကျွန်တော်လဲစောင့်ကြည့်ရင်းမိဖြစ်ရှိနေတယ်ဒီချစ်မြောင်တိုင်းစစ်တပ်ကကြားပြီးကြားတယ်ဆိုတာကျွန်တော်ဖမ်းမိတို့ဖမ်းခိုင်းနေတာတွေတကယ့်ကိုကမူးယူထို့နော်ကတော့ကနေ့စီမံခန့်ခွဲမှုမှာယွင်းချင်းကြောင့်အောက်ခြေမှာအစစ်ကြမ်းဖက်လက်ပါစီရာနဲ့ချီပြီးနေစဉ်တည်ဆုံနေရတာတွေဟာလက်ရှိစစ်တပ်လို့ခေါ်တဲ့မြန်မာတပ်မတော်လို့ခေါ်ပြုတ်ပွဲဖို့ဖေးချနေတဲ့တပ်တွေဖြစ်ပါတယ်ဒါဒီနေ့ထပ်ပေါ်လာတဲ့တရင်ချက်လက်တွေရဖြစ်နိုင်တယ်လို့အတိအကျမဆိုပေမဲ့ဖြစ်ဖို့အလားလားလုံးစွာများနေတာကိုသုံးသက်ရတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့မြေတားရက်ခိုင်ကျင်တာတခုပေါ်ပေါက်လာပါတယ်။ဒါကတော့ကျွန်တော်တို့လက်ရှိမြန်မာတမိုင်းမှာလက်ရှိအခြေအနေဟာစစ်တပ်အတွက်တပ်မတော်အတွက်လုံးဝပြည်သူတရားလုံးကရွှေရှာမုံတီးပြီးအပြည့်တိုင်ခြေမုံဖယ်ရှားပြက်ပြက်သားသားခေါင်းနဲ့တရက်တရက်လက်သီးနဲ့ထိုးတာထိုးတာမရှိရင်ပါးစပ်နဲ့ကရက်ကရက်မင်းတို့ဖက်စစ်တပ်အမြင့်ပြတ်မှငါတို့အနာကငြင်းချမ်းမယ်ဆိုတဲ့ယူဆယူကြည့်ချက်တနိုင်ငံလုံးတိုင်းသားပြည်သူတရားလုံးမှာရှိနေပြီဖြစ်လို့ဒီအကြောင်းအရာကို
လူလိုတိတယ်ဘယ်စစ်ဖို့မဆိုဘယ်စစ်ဖို့ကြောင့်မဆိုသိရှိနားလည်ပြီးဒီအချက်ဒီဖက်စစ်စရာဒီအာဏာရှင်လောက်ရတဲ့နဲ့ဒီတိုင်းရင်းသားတွေပေါ်မှာဘလို့မှဒါမိုးပြီးတော့ဆက်အုပ်ချုပ်လို့မရနိုင်လို့ဆိုတာကိုခင်ဗျားတို့ကောင်းကောင်းသိထားပြီးအမှန်ကိုသိရင်အမားကိုပြင်ဖို့ကြိုးစားရမယ်အချိန်ရောက်ပြီဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ကျွန်တော်ကစစ်တပ်ကတော့ပါစင်39ကပညာသင်ခဲ့တဲ့ကျောင်းစီတယောက်ဖြစ်ပါတယ်ဒါကလည်းကျွန်တော်မလိမ္မာဘူးအားလုံးကိုပြောပြထားပါတယ်ဆိုတော့ဒီကနေ့ဒီတယောက်ကြောင့်ဒီ online တွဲလို့ခေါ်တဲ့ online တွဲဆိုရင်ကျွန်တော်တို့ဆက်လေးနှစ်စောပြီးဆင်းတဲ့ပါစင်25ဘင်းတော်တက်ခွဲကဆင်းတဲ့ပုံကိုဖြစ်ပါတယ်နော်ကြည်လေညီနိုင်ကိုကေမူဒုတိယဘုကျော်ကြီးမောင်မောင်အေးဆိုရလည်းပဲစစ်တပ်ကတော့ပါစင်25ကဆင်းတာဖြစ်ပါတယ်နောက်ဘုကျော်ဒုတိယဘုကျော်ကြီးမြတ်ထုံးဦးဆိုလည်းပဲစစ်တပ်ကတော့ပါစင်25ကဆင်းတာဖြစ်ပါတယ်အဲ့တော့အိနေတူချင်းဖြစ်တဲ့ပုံကိုတွေအခုလက်ရှိနောက်ဆုံးဖြစ်နေတဲ့ရှုပ်ထွေးပြီးတော့ဂုံတိကာရတော်လကောင်းတိုင်းပြည်ကံကြမ္မာရတော်လကောင်းတိုင်းပြည်တစ်ခုမှမရှိမနေရှိကိုရှိရမယ်ဖြစ်တဲ့တက်မတော်တရားဆိုတဲ့ Military Institution ကံကြမ္မာတီတော်လကောင်းလုံးဝအစိုးဆုံးအပြည့်အစုံဆုံးနဲ့လွဲမားယူမိုက်တော်မင်းအောင်လှိုင်ရဲ့ငါတကောကောမှုကြောင့်အမောင်မိုက်ဆုံးအချိန်ရောက်နေတဲ့အချိန်မှာလူချင်းမင်းတို့အနေနဲ့နောင်တော်တွေအနေနဲ့ပါစင်25ဆင်းတဲ့ဘုကျော်တော်ပြောခဲ့ဘလို့ပါပဲပြည်သူကိုမျက်နာမှုပြီးပြည်သူကိုအနိုင်ပေးရမယ့်အချိန်ရောက်ပြီဖြစ်တယ်။အာဏာရှင်ဝါရနဲ့အာဏာရှင်တွေတက်ဆိုးချေဖို့ဤပေါင်းစုံနဲ့စူးစမ်းခဲ့တဲ့စူးစမ်းတော့မယ်စူးစမ်းအောင်မယ်ဆိုတဲ့လိုရည်တွေကိုလုံးဝရပ်တန့်ရမယ့်အချိန်ဖြစ်တယ်။ပြည်သူရဲ့အမိန့်ဩဇာကိုပဲနာခံရမယ့်ကာလရောက်ပြီဖြစ်တယ်။ဒါကြောင့်မလို့လူချင်းမင်းတို့အနေနဲ့ Benefit ကဆင်းတဲ့လူချင်းမင်းတို့အနေနဲ့လက်ရှိအခြေအနေဖြစ်ပေါ်လာတဲ့အပေါ်မှာအကောင်းဆုံးဖောက်ထွက်စဉ်းစားပြီးတော့မိမိရဲ့တမိုင်းကြောင်အတွက်တော်လကောင်းမိမိနိုင်ငံနဲ့မိမိတက်မတော်အတွက်တော်လကောင်းအကောင်းဆုံးဖောက်ထွက်စဉ်းစားပြီးတော့ပြည်သူအစိုးရနဲ့အတူမျက်နှာမူပြီးသဘောပေါက်ကဒီအဖြစ်ရှာပါဘလောပြည်သူနိုင်ငံတကာကလက်ခံထားတဲ့မြို့သားညီညွတ်အစိုးရတာဝန်ရှိသူတွေနဲ့အမြန်ဆုံးဖြစ်နိုင်ရင်မလက်ဖြံပါတွေ့ဆုံဆွေးနွေးအဖြေရှာပြီးတော့တရက်နောက်ကျရင်တရက်ခင်ဗျားတို့ရဲ့လက်ပါစီတွေထဲကအသက်ပြောက်သွားမဲ့ရဲဘော်ရရှိတွေရဲ့ဘဝတွေကိုစာနာပြီးတော့ရဲဘော်ရဲဘေးစိတ်တကယ်ရှိတယ်ဆိုရင်စစ်သားစိတ်တကယ်ရှိတယ်ဆိုရင်ခင်ဗျားတို့ရဲ့အောက်ခြေမှာဒီမှာထိုးကြွေးအသေးခံထားတာအသေးခံခိုင်းထားတဲ့စစ်တီရရှိတို့ရဲ့အသက်ကိုငှက်ွက်ပြီးတော့အမြန်ဆုံးခင်ဗျားတို့ဖက်စစ်စနစ်ကရုံထွက်ပြည်သူဘက်ကိုမျက်နှာမူတဲ့လုပ်ရည်တွေကိုလုပ်ပါအကျွန်တော်အစဉ်39ကပြည်သူစစ်သားကပြည်သူကိုစားပြက်ပြက်သားသားမေတ္တာနဲ့တောင်းဆိုလာဖြစ်တယ်။ဒီလိုမှမလုပ်ဘဲနဲ့ဇိုးဝင်းကိုထတ်တင်ပြီးတော့အာဏာရှင်အစ်တဲ့ကစားကွက်အစ်တဲ့ကိုဆက်ယူသွုတ်အောင်မယ်ဆိုရင်တော့လူကြီးမင်းတို့တော့မမဲတဲ့အုံနောက်စင်ကြီးတုံတရားမဲတဲ့ပုံကိုရှိမှာမဟုတ်ဘူး။ဒီလိုအုံနောက်စင်ကြီးတုံတရားမဲတဲ့ပုံကိုမျိုးကိုမွေးထုတ်ခဲ့တဲ့အမိစစ်တဲ့ကတူလဲတက်တလုံးနလန်ပြန်ထူမှာမဟုတ်ဘူး။လူကြီးမင်းတို့အနေနဲ့အုံနောက်ကဲနှလုံးသားရဲ့နိုင်ငံချစ်စိတ်ကဲရဲဘော်ရဲဘက်စိတ်ရဲ့လူသားတန်ဖိုးရဲ့ခင်ဗျားတို့မွေးလာခဲ့တဲ့တိုင်းပြည်ပေါ်မှာပြန်လဲကျေးဇူးဆရမယ်ကျေးဇူးတင်မှုတွေဒါတွေကိုစဉ်းစားပြီးတော့မနေ့ပြန်ကဆက်ပြီးဒီလိုလူမျောလင်းနေတဲ့ရောင်ကြီးအလင်းတန်းတွေကိုမိတ်ဆွေတို့လူချင်းမင်းတို့ကိုယ်တိုင်ဆောင်ကျင်းပေးခဲ့လို့ဆိုတမိုင်းဝင်မှုဖြစ်ပါစေ။အဲ့တော့အရေးကြီးဆုံးတောင်းဆိုလာတာကကျွန်တော်တို့ရဲ့လူလူကောင်းဆောင်ကြီးမိခင်ကြီးဒေါန်ဆာဆွကြည်ကိုချွေးချက်မရှိနတ်ပြမှာပြန်ထုတ်ပေးပါ။ချက်ချင်းလုံလောက်တဲ့ကမ္ဘာကောင်းဆောင်ဆင်းရှိတဲ့ကျွန်တော်တို့ရဲ့ကောင်းဆောင်ကိုလုံလောက်တဲ့လုံချွေးဆောက်ချောက်ပေးပါ။လွတ်လပ်စွာဆွေးနွေးပွင့်ပြည်ထောင်နိုင်ငံဝင်ကြီးအပါအဝင်ကမ္ဘာကောင်းဆောင်တွေနဲ့လွတ်လပ်စွာဆွေးနွေးပွင့်ပေးပါ။ပြီးမှဒီလူရဲ့သဘောထားကောင်းဆောင်တွေရဲ့ပေါင်းစပ်ညီနိုင်မှုလက်ရှိတော်လိုင်းရေးကောင်းဆောင်တီးတီးရဲ့ရီမန်ချိကနေတဲ့လမ်းပြမြေပုံတွေပြောအနာဂတ်ဖက်ဒရယ်ပြောင်စုတဲ့တိဆောက်ဖို့ယာရာပြင်ဆင်ဆွတ်ခွက်ပြီးဖြစ်တဲ့ဆွတ်ခွက်တီးတီးရဲ့ပေါင်းဆက်ဆွမ်းမကားတွေကိုခင်ဗျားတို့လူချင်းမင်းတို့ကောင်းစွာပြည်သူဩဇာအမိန့်ဖြင့်နာခံပြီးတော့အကောင်းဆုံးပြုပြင်ပြောင်းလဲနိုင်ဖို့ကြိုးစားပါဒါသာလျှင်ဒီချက်ချာတီးတာလျှင်အသက်60ကျော်ဖြစ်သွားပြီဖြစ်တဲ့လူချင်းမင်းတို့တကယ်တော့လူချင်းမင်းတို့ဆိုတာနိုင်ငံဝင်နဲ့ဥပဒေအရဖမ်းဆောင်ဖို့အကြောင်းမရှိတော့ပါဘူးနာနာနေနေအေးအေးဆေးဆေးနဲ့ညီစားဘဝနေကြရမယ့်ပုံကိုယ်တွေပါဒါပေမဲ့ဖက်စစ်အာဏာယူမင်းအောင်လှိုင်ရဲ့ဒီရွတ်တိုက်တစွတ်ဖို့အတင်းဆွဲခေါ်ပြီးတကြောင်ကိုသူဆက်လို့ချင်လို့လူချင်းမင်းတို့ကို60ကျော်ဒီဆွဲခံထားခဲ့တာကိုလည်းကျွန်တော်တို့နားလည်ခဲ့တယ်ခုချိန်မှာတော့လူချင်းမင်းတို့နားယူပြီးတော့ကျွန်တော်တို့မျိုးဆက်တည်ရဲ့လက်ထက်ကိုနိုင်ငံကိုကောင်းစွာတိဆောက်ပေးပါလုံးဝခြားစားပြိုပြက်နေပြီဖြစ်တဲ့90ကြာဖက်စစ်အာဏာရှင်စရိုက်ဆိုးတွေနဲ့ပြင်းထန်ခဲ့တဲ့အင်အိုကြီးကိုဖြိုချခွင့်ပေးပါကျွန်တော်တို့လူငယ်မျိုးဆက်တည်တွေနဲ့ကျွန်တော်တို့ပြည်တော်စုနိုင်ငံတော်တကြီးကိုကျွန်တော်တို့ကောင်းစွာဖက်နှက်ချပြီးတော့တကယ်ကိုငြိမ်းချမ်းသောအင်ဒီဂျင်နိုင်ငံတွေကတော့အားကြရသောအင်ဒီဂျင်နိုင်ငံတွေနေမှာထိုင်းဒမိုရီးယားဘင်္ဂလားဒေ့ရှ်ဒီနိုင်ငံတွေကတော့မှကျွန်တော်တို့ရဲ့ຫນွေဥတော်လိုင်းရဲ့ပါဝင်ဖက်စစ်စနစ်အာဏာရှင်စနစ်ဖြိုချနိုင်ငံချင်းဆိုတဲ့စွမ်းဆောင်ရည်တွေကိုအတူတူလေးစားအားကြသောအပိုင်းတစ်တွေကိုရေးထုတ်ပေးပါလူချင်းမင်းတို့ဖျက်ဆီးခဲ့တဲ့တိုင်းပြည်ကိုကျွန်တော်လက်ထက်မှာအကောင်းဆုံးပြန်လည်တိဆောက်ပေးပါလူချင်းမင်းတို့တိုင်းပြည်ကိုဒီလောက်ထိဖျက်ဆီးခြင်းကိုကျင့်ရပါထပ်ပြီးတော့မဖျက်ဆီးပါစေနဲ့တော့ကျွန်တော်တိုင်းပြည်သားတွေအသက်တွေကိုထပ်ပြီးတော့ရဲဆက်ဆက်မနှင်းချေပါနဲ့တော့ခင်ဗျားတို့စစ်တပ်ကတော့တင်ပေးခဲ့တာဟာတိုင်းပြည်ဖျက်ဖို့မဟုတ်ဘူးမြန်မာ့စစ်တပ်ကတော့ကျွန်တော်တို့စစ်တပ်ကတော့တင်ပေးခဲ့တာပြည်သူ့ဘဝပြည်သူ့အသက်အိုးအေးစီစဉ်နေဘေးကင်းလုံခြုံကောင်းစားဖို့နိုင်ငံတော်ကြီးလုံခြုံဖို့ဖြစ်တယ်။မြန်မာတို့ခုတိုင်းပြည်ဖြတ်နေတယ်။ရုရှားကိုအဖေခေါ်နေရတယ်။မြန်မာတို့ပြည်ပကိုအထွေးခေါ်ပြီးပြည်သူကိုတတ်နေတယ်။ပြည်သက်စစ်တပ်ဖြစ်နေတာကိုဖျက်ပြီးတော့အကောင်းဆုံးပြန်လည်ပြင်ဆင်မုံမနိုင်ပါစေ။ဒေါန်ဆန်းစုကြည်နဲ့တိုင်းရင်းသားခေါင်းဆောင်များနဲ့မြန်မာချင်းဆိုင်စပေါ်ပေါ်မှာအမြန်ဆုံးတွေ့ဆုံဆွေးနွေးအဖြေရှာပြီးတိုင်းပြည်လုံးသွေးကြောင်းစီကပေးဆိုင်နေရတဲ့အဆိုးဆုံးအခြေအနေရတယ်အမြန်ဆုံးရုန်းထွက်နိုင်ပါစေ။ဒီကပြခံဖြစ်တဲ့မင်းအွန်လိုင်းအပါဝင်မင်းအွန်လိုင်းကိုအကြံပေးခဲ့တော့ဟောင်းအစ်စ်ဆက်ဆက်အကုန်လုံးကိုတိတိကျကျပြည်သူခုံရုံးရှိမှာအရေးယူနိုင်အောင်စူးစမ်းနိုင်ပါစေ။အဲ့တော့ဒီလိုမှမလုပ်ပဲနဲ့အာနာရှင်ဒုရလက်သည့်ဖြစ်ထပ်ပြီးစူးစမ်းအောင်မယ်ဆိုရင်တော့နေပြည်တော်နီနာမန္တလေးနီနာမေမျိုးနီနာအလဲပိုင်းဒေသနီနာရောက်နေပြီဖြစ်တဲ့တော်လိုင်းတပ်များရဲ့စက်ကွင်းဟာခင်ဗျားတို့နောက်ဆုံးအချိန်ဒီမှာအဆိုးဆုံးဂျမားတွေကိုစောင့်ကျင်းလာလိမ့်မယ်ဆိုတတိပေးစကားပြောလိုက်ချင်တယ်။ဒေသပါတဲ့စီနီယာ
တော့လေးစားခြင်းနဲ့ထိုက်တန်သောစီနီယာဖြစ်ပါစေ။လေးစားပါရဲဘိုးချုပ်ကြီး။တပ်မတော်ကိုဖျက်ဆီးခဲ့တဲ့ဖျက်ဆီးသူဘိုးမဖြစ်ဖို့ကြိုးစားပါ။ကျေးဇူးတင်ပါတယ်။